လက်ရှိ NLD အစိုးရအဖွဲ့ဖော်ဆောင်နေတဲ့ညီညာရေးဖြစ်စဉ်မှာဝတိုင်းသားတွေကိုအမြန်လက်တွဲခေါ်ဖို့ဝအမျိုးသားပါတီကတောင်းဆိုလိုက်ပါတယ်ခင်ယူပါတင်ဆက်ပေးထားပါတယ်ရှင်မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီကိုယ်စားလှယ်တွေနဲ့ဝအမျိုးသားပါတီတို့တောင်ကြီးမြို့ရှမ်းပြည်နယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ရုံးမှာဇန်နဝါရီလ15ရက်နေ့ကတွေ့ဆုံခဲ့ကြပါတယ်ဒီတွေ့ဆုံပွဲမှာလက်ရှိ NLD အစိုးရကဖော်ဆောင်နေတဲ့ညီညာရေးဖြစ်စဉ်မှာဝတိုင်းသားတွေကိုအမြန်ဆုံးလက်တွဲဖို့နဲ့အချက်၃ချက်ကိုတင်ပြခဲ့တယ်လို့ဝအမျိုးသားပါတီကပြောပါတယ်ညီညာရေးတိဆောက်တဲ့နေရာမှာကျွန်တော်တို့ဝတိုင်းသားတွေကိုများများလက်ဆွဲတွဲခေါ်ပြီးတော့ဟိုသူတို့ဒီကနေ့ဆောင်ရွက်ချက်အားနည်းတယ်လို့ထင်ရတော့ညာလည်းပဲစိတ်မဝင်စားဘူးလို့ထင်ရတော့ညာလည်းပဲအမှန်တကယ်အားဖြင့်ထဲထဲဝင်ဝင်ဟိုမရှိသေးတဲ့အတွက်ကြောင့်ကျွန်တော်တို့အလုံးမဖြစ်ချင်းတာဖြစ်တယ်လို့ဒါကျွန်တော်တို့ဒီမြန်မာနိုင်ငံမှာလည်းပဲကျွန်တော်တို့မြန်မာနိုင်ငံသားဖြစ်တဲ့အားလျော်စွာပဲမြန်မာအကျိုးကိုကျွန်တော်တို့အစီအမဲစဉ်းစားပြီးတော့ကျွန်တော်တို့ဆောင်ရွက်တယ်ဆိုတဲ့အကြောင်းဒီချက်၃ချက်ကိုကျွန်တော်တင်ပြခဲ့တာပေါ့ဇန်နဝါရီလ15ရက်နေ့တွေ့ဆုံပွဲမှာမကူတိုင်းဝန်ကြီးချုပ်ဒေါက်တာအောင်မိုးညိုကင်းပြည်နယ်ဝန်ကြီးချုပ်ဒေါက်နတ်ခင်ထွေးမြင့်ကချင်ပြည်နယ်ကအမျိုးသားလွှတ်တော်ကိုယ်စားလှယ်အင်တုံခါနော်ဆန်စတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ဗဟိုအလုံးမှုဆောင်ကော်မတီဝင်၃ယောက်နဲ့ဝါမျိုးသားပါတီဘက်ကတော့ပါတီဥက္ကဋ္ဌဦးဆိုင်ပေါင်းနဲ့ပါတီကရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့လွှတ်တော်ကိုယ်စားလှယ်၂ယောက်တို့တက်ရောက်ဆွေးနွေးခဲ့ကြတာပါဝါအမျိုးသားပါတီဘက်ကပြည်တော်စုကောင်းမှုကိစ္စရက်တွေမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့ပူးပေါင်းဆောင်ရွက်လိုတယ်လို့တင်ပြကြောင်းဒီဆွေးနွေးတင်ပြချက်တွေကိုနေပြီးတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကဗဟိုလုံးမှုဆောင်အဖွဲ့တွေကိုတင်ပြသွားမယ်လို့ဆိုပါတယ်ဖက်ဒရယ်ဒီမိုကရေစီပဲဖြစ်ဖြစ်ဒီမိုကရေစီဖက်ဒရယ်ပဲဖြစ်ဖြစ်ဒီဒီမိုကရေစီနဲ့ဖက်ဒရယ်ဆိုတဲ့ဒီလိုနှလုံးပါရင်ကခလာကျင်းရတယ်အားရတယ်တဲ့နှစ်ခုဆိုင်လို့သွားမှာပဲတဲ့နော်ဖက်ဒရယ်အရင်ကဒီမိုကရေစီအရင်ကညင်းမနေပါဘူးတဲ့နော်နောက်တခါသူတို့ပြောတဲ့ချက်မှာဝပြည်နယ်တည်သက်ပြည်နယ်ရောက်ဖို့ဆိုတာကဘုမပြောတဲ့ကိစ္စမဟုတ်ပါဘူးတဲ့ဘူချုပ်အောင်ဆန်းလက်ထက်တုန်းကသူတို့ဒါဒီပြောခဲ့ပါတယ်တဲ့အမျိုးသားညီလာခံမှာလည်းပြောခဲ့ပါတယ်တဲ့တီးကြတည်သက်အမေကိုကင်လွတ်လပ်တဲ့နိုင်ငံတနိုင်ငံကိုတောင်းဆိုတာမဟုတ်ပါဘူးတဲ့ပြည်နယ်အဆင့်တိုင်းရောက်ဖို့ဒါတောင်းဆိုခြင်းဖြစ်ပါတယ်တဲ့နော်အဲ့ဒါကတော့နောက်ထပ်ဆက်ပြောတာကတော့တော့သူတို့ဝတ်လူမျိုးတွေဝတ်ဒေသပြည်လူမျိုးတွေတို့ဒါအကျိုးရှိမယ်ဆိုလို့ရှိရင်ဘယ်ကိစ္စမလို့ပူပေါင်းဆောင်ရမယ်နော်နောက်တခါဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆွဲမယ်ဆိုရင်လည်းပဲနော်ပြည်တော်စုဒိတ်ကဒီနယ်တစ်ခုအဖြစ်သတ်မှတ်ပေးစီကြပါလေတဲ့နော်မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီကကိုယ်စားလှယ်အဖွဲ့ဟာတောင်ကြီးမြို့ကရှမ်းပြည်နယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ရုံးမှာဇန်နဝါရီလ23ရက်နေ့ကနေ25ရက်နေ့ထိ2020ရွေးကောက်ပွဲအနိုင်ရတိုင်းသားပါတီ9ခုနဲ့တတိပုဂ္ဂလတယောက်တို့ကိုတွေ့ဆုံဆွေးနွေးနိုင်ခဲ့ပါတယ်ဒီခီးစဉ်အတွက်မှာ SNLD ပါတီနဲ့တွဲဆောင်ပွဲအပြီးမှာလဲအမျိုးသားညီညွတ်ရေးကိစ္စတွေငြိမ်းချမ်းရေးတိစောက်တဲ့ကိစ္စရပ်တွေမှာပူးပေါင်းဆောင်ရွက်သွားမယ်လို့ SNLD တွဲဖက်အတွင်ရေးမှူးဦးဆိုင်ကျော်ညွန့်ကပြောဆိုထားပါတယ်ရှင်။ကျွန်မခင်ပါပါရှင်။